TSGAN Paupia Mujang, Yaudani Dajima, Naran Sashiguni Dwayne, Jetta Powin, Tonga to say, Ye you can get a little Tiabare, Yaudani Dajima, Naran Sashigunika, TSGAN Paupia Mu, Neatasa Konamu Shigabi, Jetta Powin, Tonga to say, Ye you can get a jang, Suba Yedama, Naran Sakonagunikate, Amusan Amu Pumu, Ye you get a jim chibi, a Yachi Nasa Dau, Shasin Nasa Dau, Pumu Miapia get up your body. ဒီကြေးနေရာမှာဒီတောင်ပေါ်ရမှုတို့ဒါပြမှုတွေတုံးကြီးပေါက်ပြပြီးလာတွေ့တာဒါတော့ကွာကြည့်ရင်းကြီးပါဒါရင်တော့ဝင်ရတာစဉ်းစားမပြတ်တာကြည့်ရဖို့ပြင်လာတယ်အဲ့ကုကရဲကပုံမှာတောင်ပြပွက်မယ်တောင်ပေါ်ရတာဆောင်ရမယ်ဆိုတော့လာကျွန်တော်တို့ပြီးပြပါတော့ဖို့ရနေပြီနောက်ဆက်ရှိခုနှစ်တွင်ရေစီကန်ဖောက်ပြတ်မှုတွေမှာကိုကျိုးချာမှုဆယ်မှုတရားခံညှဉ်းပန်းနှိပ်စက်မှုနှစ်မှုပြည်သူကိုညှ
Tongzangamu, Jebimu, Liza Konamu, Shamu, Chausa Limu, a year you somewhere Kajan, Yavdani Daji Yetapu Tangani Tiavare. ကျောင်းအဆင့်ကတရားပုံတင်တဲ့ခုနှစ်ခုနဲ့လက်ဆောင်မှုတို့ကိုကိုကြီးဆောင်မှုတို့ပြည်မနေဆက်မှုတို့ဒါကဒီအန်ဒီမှုတို့နောက်တော့ပေါ်ရအောင်ဆောင်ရွက်မှုတို့မှုတို့ဒါကကွန်မြူနတီအတွက်ကြည့်ကြမှုတို့ခုနှစ်ချက်ပေါ်မှုတို့ရဲကြီးမှုတို့နဲ့ဒီအခြားမှုတွေပေါ့အဲဒီစားနေတို့လို့ယူရပြပါဘူးအများကြီးကတူးဆင့်ရဆင့်ဆင့်ပေးပါတော့တူတော့လည်းကြည့်ကြဥပဒေဟိုတောင်ပြည်သူတို့ပြည်မနေဆက်မှုတို့
sin nasa liu. Gojin piakwa mujang yashi na u, chasin che u. Kwime piakwa mujang yashi na u, chasin tongsa tong u. Yebi mujang yashi tong u, chasin leza liu. Achamu miyajang yashi nasa da u, chasin chasa da u go yeyu gare lu tiyabare.